Hello ပါ ID 111မင်္ဂလာပါရှင်ဘူးပွား hello ဘူးပွားမင်္ဂလာပါဘာသာစကားလဲလေတလားတစ်ခုခုတင်ထားရင်လကားတော့မဖြစ်ဘူးညီမဘယ်နှယောက်ရှိလဲညီမ3ယောက်ပါဝီလင်း hello Josie Silva hello ပါကိုမိုးမင်္ဂလာပါရှင်မင်္ဂလာပါကိုမိုးကုပီလာ hello ပါကိုကို is coming နဲ့ကိုကိုရေးမင်္ဂလာပါရှင် hello ပါ ID 108မင်္ဂလာပါဘယ်နှယောက်မြောက်လဲမဲကျမအကြီးဆုံးခေါင်းကြီးလေထိတ်ခေါင်းကြီးလေခွန်တဲ့အင်းရောလားအေး hello ပါမင်းခန့်ကိုကိုရေ hello ပါရှင်ဟဆန်အေး hello ရှဲပေါ်လေး hello 5425မင်္ဂလာပါရှဲပေါ်လေး follow ပေးလို့ကြည့်စများရေးတင်ပါတယ်ကြားမခွဲပေးပါအောင်မောင်နှမကိုကြားမပြန်ခွဲပေးရအောင်ပါလေမောင်နှမညီမ3ယောက်ကျမအကြီးဆုံးဒုတိယမိန်းကလေးတတိယမိန်းကလေးအောက်ဆုံးမှာမောင်လေး1ယောက်ရှိပါတယ်တိုတယ်ဆိုရင်တော့4ယောက်ပေါ့အကျမအကြီးဆုံးပါအကြီးဆုံးဆိုရကတောင်မင်းများတယ်လေဟုတ်ဘူးလားအဲ့တော့လောက်ရတာပဲလောက်ပါ ID 111မင်္ဂလာပါရှင်ဘူးပွား hello ဘူးပွားမင်္ဂလာပါဘာသာစကားလဲလေတလားတစ်ခုခုတင်ထားရင်လကားတော့မဖြစ်ဘူးညီမဘယ်နှယောက်ရှိလဲညီမ3ယောက်ပါဝီလင်း hello Josie Silva hello ပါကိုမိုးမင်္ဂလာပါရှင်မင်္ဂလာပါကိုမိုးကုပီလာ hello ပါကိုကို is coming နဲ့ကိုကိုရေးမင်္ဂလာပါရှင် hello ပါ ID 108မင်္ဂလာပါဘယ်နှယောက်မြောက်လဲမဲကျမအကြီးဆုံးခေါင်းကြီးလေထိတ်ခေါင်းကြီးလေခွန်တဲ့အင်းရောလားအေး hello ပါမင်းခန့်ကိုကိုရေ hello ပါရှင်ဟဆန်အေး hello ရှဲပေါ်လေး hello 5425မင်္ဂလာပါရှဲပေါ်လေး follow ပေးလို့ကြည့်စများရေးတင်ပါတယ်ကြားမခွဲပေးပါအောင်မောင်နှမကိုကြားမပြန်ခွဲပေးရအောင်ပါလေမောင်နှမညီမ3ယောက်ကျမအကြီးဆုံးဒုတိယမိန်းကလေးတတိယမိန်းကလေးအောက်ဆုံးမှာမောင်လေး1ယောက်ရှိပါတယ်တိုတယ်ဆိုရင်တော့4ယောက်ပေါ့အကျမအကြီးဆုံးပါအကြီးဆုံးဆိုရကတောင်မင်းများတယ်လေဟုတ်ဘူးလားအဲ့တော့လောက်ရတာပဲလောက်ပါ ID 111မင်္ဂလာပါရှင်ဘူးပွား hello ဘူးပွားမင်္ဂလာပါဘာသာစကားလဲလေတလားတစ်ခုခုတင်ထားရင်လကားတော့မဖြစ်ဘူးညီမဘယ်နှယောက်ရှိလဲညီမ3ယောက်ပါဝီလင်း hello Josie Silva hello ပါကိုမိုးမင်္ဂလာပါရှင်မင်္ဂလာပါကိုမိုး
ပြီလားဟယ်လိုပါကိုကို is coming နဲ့ကိုကိုရေးမင်္ဂလာပါရှင်ဟယ်လိုပါ ID108 မင်္ဂလာပါဘယ်နှယောက်မြောက်လဲမဲကျမအကြီးဆုံးခေါင်းကြီးလေထိတ်ခေါင်းကြီးလေခွန်တဲ့အင်းရောလားအေးဟယ်လိုပါမင်းခန့်ကိုကိုရေဟယ်လိုပါရှင်ဟတ်ဆန်အေးဟယ်လိုရှဲပေါ်လေးဟယ်လို5425မင်္ဂလာပါရှဲပေါ်လေး follow ပေးလို့ကြည့်စများတင်ပါတယ်ကြားမခွဲပေးပါအောင်အော်မောင်နှမကိုကြားမပြန်ခွဲပေးရအောင်ပါလေမောင်နှမညီမ3ယောက်ကျမအကြီးဆုံးဒုတိယမိန်းကလေးတတိယမိန်းကလေးအောက်ဆုံးမှာမောင်လေး1ယောက်ရှိပါတယ်တူတယ်ဆိုရင်တော့4ယောက်ပေါ့အကျမအကြီးဆုံးပါအကြီးဆုံးဆိုရကတောင်မင်းများတယ်လေဟုတ်ဘူးလားအဲ့တော့လောက်ရတာပဲ